တွေ့ရကြပြီလေမင်းမိသားကိုကျွန်တော်ချစ်ပါတယ်မင်းမိသားရှိပြီလားမင်းလေးပြိတာနဲ့ဝေးနေရတယ်၃နှစ်ကျော်ပြီပေါ့တချင်တော့ရေးတာ၁၀နှစ်ရှိနေပြီမစော်ပြစ်သေးဘူးကျွန်တော်ကြမှာအသေးခွဲခဲ့ဘူးတာပေါ့နော်အသေးခွဲဆိုတာအချစ်မဟုတ်ဘူးနော်ဘဝအသေးခွဲခဲ့တာပေါ့နော်ကျွန်တော်ရှင်းဆိုနေရပြောတော့လေမစိုးရတာကြပြီလေဘာယူကြမှရှိတော့ပြိတာကိုကျွန်တော်ဖြောပြခြင်းနဲ့စိတ်ဆန္ဒပါပဲအဲမျိုးကြီးရောကျွန်တော်ချစ်ပါတယ်တကြံတကြံဆိုတော့ကြံဆိုတဲ့ဝေါ်ရာရဲ့အတဲ့ပြောကိုကျွန်တော်ချစ်တယ်ဒီနေ့ကဘန်းလေးဟိုဆက်လို့လုပ်ငန်းရှင်များအသိမ်းပေါ့နော်အဲ့ဒီကဖိတ်လို့လာဆိုတာပါဒီနေ့ကျတော့ဧည့်သည်ဧည့်သည်အချင်းသာဆိုခိုင်းဖို့ကျွန်တော်ဖိတော့အချင်းသုံးဖို့လာဆိုပြီးတာဗျာ။ကျွန်တော်ဝင်းများဝင်းရဲ့တကယ်ဝင်းများဝင်းရဲ့ဒါလေးများရဲ့ပြန်လာပါတော့ရဲ့ဟုတ်ကဲ့ပါဟုတ်ကဲ့ဝတ်သားပါတယ်ဝင်းဟာဟာဟာတော်တော်လေးနဲ့ဟိုအပေးယူကြည့်ရပြဟုတ်ကဲ့ဟုတ်ကဲ့ဟုတ်တာဟိုကျွန်တော်ကိုချစ်ပိသက်ချစ်တယ်တော့သူတို့လိုက်သူတို့လိုက်ပြီးတော့ဝိုင်းကူညီဆိုတာပေါ့နော်ပိသက်တွေပိသက်တွေဆိုလို့လည်းသူတို့ချင်းနဲ့ပူပြီးအောင်မြင်တာပေါ့နော်ဝတ်သားပဲကြည်လို့ပါတယ်မတွေ့ရကြပြီလေမင်းပိသက်ကိုကျွန်တော်ချစ်ပါတယ်မင်းမရှိပြီလားမင်းလေးပိသက်နဲ့ဝေးနေရတာ၃နှစ်ကျော်ပြီပေါ့ဟုတ်ကဲ့ဟုတ်ကဲ့ကျွန်တော်ရှင်းဆိုနေရင်ပြောတော့လေဟိုတော့ကျွန်တော်ရှင်းရှင်းဆိုရတော့ကျွန်တော်ဝန်းစားပေါ့နော်ကျွန်တော်မစိုးရတာကြာပြီလေ၃နှစ်လောက်ရှိပြီဆိုတော့ဝန်းစားတဲ့ကျွန်တော်ကစိုးရဖြစ်ပါတယ်ပရိသတ်ကိုလည်းမတွေ့ရကြာပြီလေဟိုကျွန်တော်ရှင်းဆိုနေရင်တော်တခြားအလုပ်ပါမရှိဘူးလေရှင်းဆိုတဲ့အလုပ်ပဲရှိသေးဆိုတော့ပရိသတ်ကတောင်းဆိုလို့ကျွန်တော်ဝန်းစားရှာနေတဲ့စိုးရဖြစ်ပါတယ်သူတို့တောင်းကျွန်တော်ကရှင်းအပုပ်ပြင်ရွေးဘူးရှင်းသိဆိုကြနေတာအများကြီးအချင်းနဲ့အများကြီးနုပညာရှင်နဲ့အများကြီးရှိတယ်လေဒါကြောင့်တဲ့သူတို့ဟိုငဲ့တာပေါ့နော်ကျွန်တော်အနည်းဆုံးအပေါင်း30တော့ဆိုချင်တာဒါပေမဲ့ဟိုပရိသတ်တော်အများကြီးရှိတယ်လေအများကြီးရှိတာကျွန်တော် short ဆိုတာပေါ့ဆက်တိုက်မနာပေါ်လာကြီးဆိုနိုင်တယ်ဘာမှမဟုတ်ဘူး yeah 20 20ကျော်ကျော်ဆိုလို့ရတယ်ကျွန်တော်လုံးနေတပေါင်း30နဲ့နားနေရကျွန်တော်ကောင်းနေပြီးတော့ရေးလို့ပြီးတော့တင်ရရမှာတဲ့တွေ့ဘူးလားကြံပျော်လဲပျော်တယ်မပျော်လဲမပျော်ဘူးပျော်တာတစ်ပိုင်းမှာမပျော်တာတစ်ပိုင်းမှာเนาะတချင်တော့ရေးတာ7နှစ်ရှိနေပြီမစော်ဖြစ်သေးဘူးကျွန်တော်ကြံမှာအသေးခွဲခဲ့ဘူးတာဗောနော်အဲ့အဲ့ဒါအဲ့အဲ့အဲ့ဒီညာပျော်လို့မရသေးဘူးအေးသတ်တာလားပျော်လို့မရသေးဘူးဒီလိုငွေ20လောက်တွေကတော့အသေးခွဲဆိုတာဒီအချက်မဟုတ်ဘူးเนาะဘဝအသေးခွဲခဲ့တာဗောနော်အဲ့ဒါဒီပေါ့မကြခင်တော့ထွက်ချင်မှထင်ပါတယ်ကြံအားလုံးချစ်ပါတယ်။ပေမျိုးကြီးရောကျွန်တော်ချစ်ပါတယ်။ကြံ။တကြံဆိုတော့ကြံဆိုတော့ဝေါ်ရာရဲ့အတိအကျကိုကျွန်တော်ချစ်တယ်။ဒါပရိသတ်တွေကကျေးဇူးကျွန်တော်ရဲ့ကျေးဇူးရှင်တွေပါ။သူတို့လက်ခံလို့ကျွန်တော်ဆိုနေရတာလေ။သူတို့ကြောက်ကျွန်တော်ဖြင်းဆိုပြတာ။သူတို့လက်မခံရင်အမေကျွန်တော်ဆိုလို့မရတော့ဘူးလေ။ကျွန်တော်ကပရိသတ်တွေနဲ့အသက်ရှင်တာဖြစ်ပါတယ်။ဒါပရိသတ်ကိုကျွန်တော်ကျေးဇူးဆက်တာပါ။ကျွန်တော်ဘာယူကြမှမရှိတော့ပရိသတ်ကိုကျွန်တော်ဖြောပြခြင်းနဲ့စိတ်ဆန္ဒပါပဲ။နောက်တစ်ခုကတော့ကျွန်တော်ဝမ်းစာပေါ့နော်။ဒါဒီပါလေ။ဝမ်းစာကိုလေအဲ့ဒီလိုကျွန်တော်ကပန်းတော့ရပ်ပြီးတော့ဆက်ကြရအောင်နော်။ဆရာတို့အားကြီးပဲ။ကုမာရဲ့ကြောင့်ပဲ။ဒါစီကောကြောင့်ပဲ။ဒီတရီအားလုံးပဲနှစ်သိမှာနော်။အရာရာအားလုံးပြည့်စုံပါစေ။ကျန်းမာရပါစေ။နောက်ပြီးတော့တနိုင်ငံလုံးနေကောင်းကြပါစေ။အမြန်ဆုံးညံ့ညံ့ပါစေလို့ဆုတောင်းပါတယ်။